Hello, Tomie wants to get married. So again, we will do some TV tapping, Mama. But let's roll the game. Mama, our company game is not only scene. Now, because our game is tapo, we are made up. Mama, our company game is lumio. Do a storyline, you do a time, you must open it. Go sort it, sort it. Love, I just want me gameplay. Pong and only buy, Bono. Let's roll.This is a new way, you know, you can't get a new way. Sign it to be a young people. You can't get a storyline. You can't get a new way. And you can't get a new way. You can't get a new storyline.ပြောတော့ချင်းနေရတယ်လို့ချင်းနေရတာမျိုးမဟုတ်ဘဲနဲ့ကိုပိုင်ဆော့လို့ရတဲ့ဂိမ်းမျိုးပေါ့နော်။ဒါပြင်အဓိကသူနာမည်ကြီးရတဲ့အကြောင်းရင်းကဒီဂိမ်းနဲ့စကောင်ကောင်မလေးကအရန်ချော်ရဲတိုမီဆိုတဲ့ကောင်မလေးအရန်ကိုနုတ်ဖက်ဥအပ်ပြီးတော့ကျွရုပ်လေးလိုပဲမထည့်ရမကင်ရလေးချစ်စရာအရန်ကောင်းနေပေါ့နော်။ animation တွေလည်းအရန်မိုက်တယ်အတန်ပါမယ်။ပြီးတော့ scene တွေဆိုလို့ရှိရင်လည်းအများကြီးပါတယ်အများကြီးပေါ့မှာပုံစံမျိုးစုံနဲ့ပါတယ်ပေါ့နော်။ဘလို့ scene မျိုးကိုကိုကလိုချင်လဲဒီဂိမ်းနဲ့မှာပါတယ်ပေါ့နော်။ scene တွေစုံနေအဲစင်းနေလေအရင်မိုက်တယ်ပေါ့နော်ဒါပြင်ဂိမ်းလေးကခချင်းချင်းပုံစံမျိုးဆွဲထားတယ်ဒီချစ်ဆရာကောင်းတဲ့ကောင်မလေးကိုအခြေတည်ထားပြီးတော့ဒီကာရက်တာကောင်မလေးကိုလူကောင်းဖြစ်အောင်လုပ်မလားလူဆိုးဖြစ်အောင်လုပ်မလားဆိုတာကတော့ကိုဆော့ရဲ့ပုံမှန်မှုတရားပေါ့ကိုရွေးချင်ရွေးချက်သလားကိုဆော့တိုင်းဆော့တတ်သလားအများကြီးရမယ်အကျိုးအများကြီးရမယ်ပုံစံနဲ့အများကြီးကွဲထွက်သွားနိုင်တဲ့ဂိမ်းလေးပေါ့နော်အတိတ်ကဒီဂိမ်းနဲ့ကာရက်တာကောင်မလေးချစ်ဆရာကောင်းတာရဲ့ animation မိုက်တာရဲ့အတန်ပါရဲ့အပြင်အဒီ gameplay ပုံစံလေးမိုက်တာရဲ့အတမျိုးစမ်းတစ်တာလေးရေပေါ့နော်အဲ့ဟာလေးဒီအကုန်လုံးခြုံပြီးတော့ဒီ game လေးကတော်တော်မိုက်တဲ့ game လေးဖြစ်အရင်ကနာမည်ကြီးသွားခဲ့တာပေါ့အတဖြည်းဖြည်းနာမည်ကြီးလာခဲ့ရင်လည်းသူရဲ့ storyline ကလည်းတဖြည်းဖြည်းရှည်လာခဲ့တယ်အခုဆိုလို့ရှိရင်နောက်ဆုံး final version complete ဖြစ်သွားပြီပေါ့နော်ဆိုတော့complete version မျောနေတဲ့အကိုကြီးလည်းတော်တော်လေးသဘောကျမယ်လို့ထင်ပါတယ် game လေးအရင်မိုက်တဲ့အပြင် update လည်းထပ်ဆောင်ကြမလို့တော့ပဲနဲ့complete version လေးဆော့အောင်ပေါ့အဲ့အကြောင်းလေးမျောနေမဲ့ကိုရီအတွက် complete version လေးကိုညီမကတင်ပြလိုက်ပါတယ်အဒီ game လေးကိုမဆော့ဘူးတဲ့ကိုရီဆိုလို့ရှင်လေဆံပြောဆော့ကြည့်ပါတကယ်လို့သဘောကျကျင်စရာကောင်းတဲ့အကိုကြိုက်လောက်မဲ့ game လေးလို့ recommend ပေးချင်ပါတယ်ဆော့ဘူးတဲ့ကိုရီဆိုလို့ရှင်လေ complete version လေးကို down ချင်တယ်ဆိုလို့ရှင်ရအခုညီမတင်ပြထားတဲ့ video လေးရအောက်က comment လေးမှာပဲနောက်ဆုံး version လေးကိုတော့ပြော down လို့ရပါတယ်လောလောဆယ်မှာတော့ဒီ game final version video လေးကိုတလောက်နဲ့ပဲနေကုန်းချုပ်ပြီးတော့အဆုံးသတ်လိုက်ချင်ပါရဲ့အားလုံးကိုနှုတ်ဆက်ခဲ့ပါတယ်အားလုံးပဲ see you ပါနောက် video မှာပြန်ပြီးတော့တွေ့ကြပါမယ်ရှင်